ရှမ်းကုန်းမန္တလေးရထားလမ်းပိုင်းမှာတနားကီလိုမီတာ100ပြည့်စွဲနိုင်မှုအတွက်ခြိုက်ခါနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးအစ်စ်မြစ်လမ်းပိုင်းပြုပြင်မှုကိုတော့2015ခုနှစ်ကနေ2023ခုနှစ်အတွင်းဆောင်ရွက်သွားမယ်လို့ရထားပို့ဆောင်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမြင့်သိန်းကပြောပါရယ်။အော်တိုဘာလ20ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားလွှတ်တော်အစည်းအဝေးမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးသက်နိုင်ဦးကရထားလမ်းပိုင်းတွေဘူရာရီနဲ့ပတ်သက်ပြီးမေးခွန်းမေးမြန်းခဲ့မှုကိုပြန်လည်ဖြေကြားရမှာဒုတိယဝန်ကြီးကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါရယ်။ဒုတိယဝန်ကြီးဦးမြင့်သိန်းကဖြေကြားခဲ့ရမှာရန်ကုန်မန္တလေးရထားလမ်းပိုင်းကိုတနားရီကီလိုမီတာ100ပြည့်စွဲနိုင်မှုအတွက်အသေးစိတ်ပုံစံထုတ်ဖို့မြေတိုင်းတာတွေမြေဆန်းတာတွေလက်တွေ့တင်နန်းပေးတာတွေကိုဆောင်ရွက်လျက်ရှိရလို့ဆိုပါရယ်။ဒါအပြင်ဘူရာယုန်နေပြင်ဆင်မှုနဲ့တန်လန်းထိန်ကြောက်ဖြစ်တင်းမှုတွေကိုကုန်ကျစရိတ်တွေများပြားတဲ့အတွက်ဝင်ငွေရရှိမှုအချို့အစားအရဦးစားပေးစနစ်နဲ့ပြုပြင်နေရတာဖြစ်တယ်လို့သိရပါရယ်။ရန်ကုန်မန္တလေးရထားလမ်းပိုင်းမှာ 385.5 မိုင်ရှိပြီးအသွားအပြန်982မိုင်ရှိကလမ်းပိုင်းတစ်ခုလုံးမှာလမ်းခင်းကြောက်ခင်းကျင်းမှုကတော့85ရာခိုင်နှုန်းခန့်ဖြည့်တင်းပြီးဖြစ်တယ်လို့ဒုတိယဝန်ကြီးကပြောကြားခဲ့ပါတယ်။ခရီးသည်နဲ့ကုန်စည်လိုအပ်ချက်အပေါ်မူတည်ပြီးအချို့ရထားလမ်းပိုင်းမှာရှိတဲ့ရထားပြည့်စုံမှုကိုတော့နိုင်ငံတော်ကကုန်ကျခံပေးလျက်ရှိကမြမမီရထားမှာဘူရာယုံ960ရှိတဲ့အတွက်ခိမီဘူရာအဖြစ်ပြုပြင်မဲ့ဆိုပါကဘူရာအကြီးအငယ်အလိုက်ငွေကျပ်15တန်းကနေတန်း30အထိကုန်ကျနိုင်မယ်လို့သိရပါတယ်။